အားလုံးပဲမင်္ဂလာပါလို့ဘုရားသခင်ရဲ့ကျေးဇူးတော်ကိုရှေးဥစွာချီးမွမ်းပါတယ်တညတာလုံးဘုရားသခင်ရဲ့အိတ်ဆက်အနာနေခွင့်ပေးတည်တာမကပြန်လည်နိုးထခြင်းနဲ့အတူဒီကနေ့ဟာယုံကြည်သောဘုရားသားသမီးတွေအင်မတန်မှမင်္ဂလာရှိတဲ့နေ့ထူးနေ့များသခင်ဘုရားရဲ့နေ့ဖြစ်ပါတယ်လို့ကျွန်တော်တို့ဇနီးမောင်နှံဒီနေ့ဖျားချောင်းကိုမတော်ခင်လေးပါပေါ့နော်ဒီမနေ့အဲ့ရထထခြင်းခင်မွန်းတရားလဲတစ်ချက်ပြောတယ်အမေရဲ့ဒီနေ့တော့သူ live လွှင့်မှာဖြစ်မယ်မလွှင့်တာကြာပြီနှိုးဆော်မှုလေးပါလေဖျားသခင်ပေးတာရှိသလားအမေလဲလွှင့်မလားလို့ဆိုတော့အေးရှိတာပေါ့လို့ဖျားသခင်ကနှိုးထခွင့်ပေးတဲ့အသက်ရှင်ခွင့်ပေးတဲ့ဖျားသခင်ရဲ့ကျေးဇူးတော်ဟာကြီးမားတယ်ဒါကြောင့်ကျွန်တော်တို့ဟာအချိန်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဖျားသခင်ကောင်းမြတ်ခြင်းတွေကိုအမြဲတမ်းဝေငှဖို့တသက်ခံဖို့ဖြစ်တယ်ဆိုတာကိုခံယူရင်းနဲ့ကျွန်မဒီမနေ့မှဘာအကြောင်းကိုပြောခြင်းတလဲဆိုလို့ရှိရင်တိမောသေဩဝါဒစာပထမစာဆောင်အခန်းကြီး6အခန်းငယ်18မှာသူတပါးအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေတနာစိတ်ရှိခြင်းအချင်းချင်းဆက်ဆံခြင်းမှန်သောအသက်ကိုဝင်စားလိုသောငါနောင်ဘဝ၌ကောင်းသောဘာနာကိုမိမိအဖို့စီးပူးခြင်းတို့ကိုပြုရမည်ဆိုတဲ့ဒီနှုတ်ကပတ်တော်လေးကိုကျွန်မဝေငှဖို့ဆန္ဒရှိပါတယ်အခုတလောပေါ့နော်ကျွန်မစဉ်းစားမိတာပေါ့နော်ကျွန်မတို့ယုံကြည်သောဖျားသားသမီးတိုင်းကကျွန်မတို့ရဲ့ဆန္ဒကျွန်မတို့ရဲ့အသက်တာထဲမှာဖျားသခင်ရဲ့အသုံးပြုခြင်းနဲ့အသုံးပြုခြင်းကိုခံလို့တဲ့သူတွေကြီးပဲဖြစ်မယ်လို့ကျွန်မယုံကြည်မျှော်လင့်တယ်။ဘုရားသခင်အတွက်เนาะတတော်တနေရာကနေပြီးတော့မှဘုရားရဲ့အသုံးတော်ခံခြင်းနဲ့သူတွေကြီးပဲဖြစ်ကြမယ်လို့ကျွန်မမျှော်လင့်ပါတယ်လို့ကျွန်မတို့အရောက်စီတိုင်းပါပေါ့เนาะအဲ့လိုမျိုးဘုရားသခင်ရဲ့အသုံးပြုခြင်းကိုခံလို့တယ်ဆိုလို့ရှိရင်ကျွန်မတို့ဟာအချိန်တိုင်းနေရာတိုင်းကျမတို့ရှိတဲ့နေရာမှာကျမတို့ကိုဖျားသခင်အတုံးပြုတ်ဖို့ရန်အတွက်ကျမတို့ဟာအမြဲတမ်းအစဉ်အသင့်ဖြစ်ဖို့အတ္တတာအတ္တရှင်ဖို့လိုအပ်ပါတယ်။တမန်ကျမ်းစာထဲမှာပြန်ကြည့်တဲ့အခါမှာဒီနှုတ်ကပတ်တော်မှာသူတစ်ပါးအားကျေးဇူးပြုခြင်းကောင်းသောအကျင့်၌ကြွယ်ဝပြည့်စုံခြင်းစွန့်ကြဲခြင်းသောစေတနာစိတ်ရှိခြင်းဆိုတော့ဒါတွေဟာပြန်ပြတော့မှကြည့်တဲ့အခါမှာသူများကိုကျေးဇူးပြုတယ်ဆိုတာလေကောင်းတော့ကောင်းတဲ့အကျင့်ပါပဲလို့နောက်ဒီလိုဒီပြင်ပေါ့နော်စွန့်ကြဲခြင်းနဲ့စေတနာစိတ်ရှိခြင်းနဲ့တကယ်တော့လေဒီဟာဒီအရာတွေအားလုံးဟာသူများကိုကျေးဇူးပြုခြင်းနဲ့စိတ်ဆိုတာလည်းပဲကိုကကျေးဇူးပြုတဲ့ဖရာသခင်ရဲ့ကျေးဇူးပြုခြင်းကိုတန်ဖိုးထားပြီးတော့မှအသက်ရှင်လာတဲ့အခါမှာသူများကိုကျေးဇူးပြုခြင်းနဲ့ဒီနေ့အသက်တာဆိုတာကျမတို့အแท้ๆမှာအသက်ရှင်လာဘရောမှာရှင်တန်လာပြီးတော့မှကျမတို့ကသူများကိုကျေးဇူးပြုနိုင်မှာဖြစ်တယ်။ဒါဟာတနည်းအားဖြင့်ပြောမဆိုဘုရားသခင်ကကျမတို့ကိုအသုံးပြုခြင်းပဲဖြစ်ပါတယ်။နောက်ဘရောမှာစွန့်ကြဲခြင်းတော့စေတနာစိတ်ရှိခြင်းနဲ့ဒါလည်းပဲဒီနေ့စွန့်ကြဲခြင်းဆိုတာကကျမတို့ယုံကြည်သောဘုရားသားသမီးတွေအနေနဲ့သူတစ်ဖြစ်ဘုရားသခင်ရဲ့စွန့်ကြဲခြင်းကိုခံရပြီးတော့မှနားလည်သဘောပေါက်ပြီးတော့မှအသက်ရှင်တဲ့သူတွေဖြစ်ပါတယ်။ဒါကြောင့်ကျမတို့ယုံကြည်သောဖျားသားသမီးတွေအတွက်ပြန်စင်းစားဆင်ခြင်မယ်ဆိုလို့ရှိရင်ကျမတို့ကိုးကွယ်တဲ့ဖျားသခင်ဟာအသက်ရှင်သောဖျားကိုးကွယ်ထိုက်သောဖျားကျင်နာသောဖျားကျေးဇူးပြုသောဖျားကျမတို့မကောင်းပဲလျက်မကောင်းတဲ့လူသားအပြစ်သားကိုပင်လျင်ဒီနေ့ချစ်တဲ့ဖျားဒီနေ့ကျမတို့ကိုခွင့်လွတ်တဲ့ဖခင်ဒီကျေးဇူးတော်ကိုအောက်မေ့တတိယနေမယ်ဆိုလို့ရှိရင်ဒီနေ့ကျမတို့ကိုကိုွယ်တဲ့ဖခင်သခင်ဟာတကယ်ပဲစေတနာနဲ့ပြည့်ဝတဲ့ဖခင်ကျမတို့နှုတ်နဲ့တောင်မွတ်လို့မရနိုင်လောက်အောင်ဖခင်ရဲ့ချစ်ချင်းမြတ်တာကျမတို့နှုတ်နဲ့ပေါ်ပြလို့မရနိုင်လောက်အောင်ကျမတို့ရဲ့အသက်တာနဲ့ပေါ်ပြလို့မရနိုင်လောက်အောင်ဖခင်သခင်ဒီနေ့ကျမတို့ကိုချစ်တဲ့ဖခင်ဖြစ်တယ်ကျမတို့ကိုကိုွယ်ကားတဲ့ဖခင်ဖြစ်တယ်ဒါကြောင့်ဒီအရာကိုတန်ဖိုးထားတတ်မယ်ဆိုလို့ရှိရင်တော့ဒီနေ့ဖခင်ရဲ့စေတနာကျမတို့အပေါ်မှာရှိခြင်းကိုသ
တကယ်စစ်မှန်စွာသဘောပေါက်တဲ့သူတယောက်အနေနဲ့ကတော့ကျမတို့နေ့စဉ်အသက်ရှင်ခြင်းမှာတန်ဖိုးရှိစွာနဲ့ကျမတို့အသက်ရှင်မယ်ရှင်ခြင်းမယ်လို့ကျမမျှော်လင့်ပါတယ်။ဒါကြောင့်မလို့ကျမတို့ကိုးကွယ်တဲ့ဖခင်သခင်ရဲ့ဒီနေ့စေတနာစိတ်ရှိခြင်းဆိုတဲ့နေရာမှာအပြစ်ရှိသောသူကိုပင်ရင်ချစ်ပြီးတော့မှအပြစ်ကိုဖုံးအုပ်ပေးတယ်ဖခင်ခင်ကျမတို့ရဲ့အပြစ်ကိုဒီနေ့လွတ်တယ်ကျမတို့ရဲ့အပြစ်အတွက်သူဟာကားတိုင်းမှာအသေးခံပေးတယ်သူရဲ့အသွေးသွန်းပြီးတော့မှကျမတို့ရဲ့အပြစ်ကိုဆေးကြောပေးတယ်ဆိုတဲ့အရာကဒီနေ့ဘလောက်ကျမတို့အတွက်စေတနာရှိတယ်လဲဆိုတာကိုကျမတို့နားလည်သဘောပေါက်နိုင်ပါတယ်လို့ဒါကြောင့်ဒီလိုစေတနာရှိပြီးတော့မှစွန့်ကြဲပေးလို့ခြင်းအကြောင်းကိုပြောတဲ့အခါမှာကျမတို့ဖျားသခင်ရဲ့စွန့်ကြဲခြင်းကိုမေ့ထားလို့မရပါဘူးလို့အဲ့ဒီကနေဆင်းသက်လာတာဖြစ်တယ်အကြီးမြတ်ဆုံးသောပေးလို့ခြင်းကတော့ဖျားသခင်စီမှာပဲကျမတို့မြင်တွေ့နိုင်ပါတယ်လို့ဒါကြောင့်ဖျားကကျမတို့ကိုဒီနေ့သူပေးတဲ့အရာဟာတစိတ်တည်းသာနော်တတောင့်တနေရာလေးမဟုတ်ပါဘူးနေတို့မှာရှိသမျှအလုံးဆိုတဲ့တပါးဒီတော့သားတော်ကိုစွန့်တဲ့အထိတိုင်အောင်ဒီနေ့သူဖန်ဆင်းထားတဲ့ကျမတို့လူသားတွေအပြစ်သားတွေကိုချစ်တာဖြစ်ပါတယ်လို့ဒါကြောင့်ချစ်ချင်းမြတ်တာလို့ပြောတဲ့အခါမှာလူတွေကပေးကမ်းစွန့်ကြဲခြင်းလို့ပဲပြောတယ်ဒါပေမဲ့မှန်ပါတယ်ဒါဟာပေးလူခြင်းပေးကမ်းစွန့်ကြဲခြင်းပေါ့နော်မှန်ပါတယ်သို့တော်လည်းဒီနေ့သခင်ယေရှုရဲ့ပေးကမ်းစွန့်ကြဲခြင်းဟာတစိတ်တည်းသာပဲမဟုတ်ဘူးပေါ့နော်အဲ့တော့ဒီနေ့လူတွေကဘာလဲဆိုရင်ကိုခံစားခြင်းနဲ့ကိုရဲ့လူအင်စာနာပြည့်ဖို့လောက်အတွက်သာလူစီကမျော်လင့်ခြင်းနဲ့လူတွေကိုပေါ့နော်စိန်ခေါ်တယ်ပြစ်တင်တယ်ပြောဆိုတတ်ကြတာဖြစ်ပါတယ်လို့ဒါပေမဲ့ဒီနေ့ဖျားသခင်ရဲ့ပေးလူခြင်းကတော့ဖျားသခင်ရဲ့စေတနာကတော့ဒီနေ့ကျမတို့စီကဘာတစ်ခုမှသူလိုချင်တာမဟုတ်ပါဘူးဒီနေ့သူကချစ်တတ်တတ်နဲ့ချစ်တာတတ်တတ်ကျမတို့ကိုမေတ္တာနဲ့ချစ်တာကျမတို့ကိုတနာတာကျမတို့ကိုကျင်နာတာကျမတို့ကိုခွင့်လွှတ်ခဲ့တာဖြစ်ပါတယ်လို့ဒီအကြောင်းအရာကိုကျမတို့နဲ့နဲ့ဆိုဆင်ခြင်ပြီးတော့မှဒီနေ့ကျမတို့ဒီလည်းပဲသူတစ်ပါးကိုကျေးဇူးပြုတဲ့သူတစ်ပါးကိုဒီနေ့စွန့်ကြဲတဲ့သူဖြစ်ဖို့ရန်အတွက်စေတနာနဲ့ပြည့်တဲ့သူတွေဖြစ်ဖို့အထူးလိုအပ်တယ်ဆိုတာကိုပြောချင်ပါတယ်လို့အခုတလောပေါ့နော်ကျမဆင်ခြင်မိတာပေါ့နော်ကျမတို့ကဒီနေ့ကျမလည်းတစ်ခါလေဒီအကြောင်းအရာကိုပြောရင်ကောင်းမလားမကောင်းဘူးလားဆိုတော့အမြဲတမ်းပေါ့နော်ကိုဆင်ခြင်ကိုယ်တိုင်လည်းပဲဖျားမှုတော်ဆောင်တယောက်ဖြစ်ပါတယ်လို့နော်အဲ့တော့ကျမဘာစဉ်းစားမိသလဲဆိုလို့ရှိရင်ဒီကနေ့ယုံကြည်သောသူတွေဖျားသားသမီးတွေလို့ပြောတဲ့သူတွေကဒီနေ့ကျမတို့ရဲ့ပေးကမ်းစွန့်ကြဲခြင်းတွေကျမဆယ်ဖို့တစ်ဖို့ကိုပြောတာမဟုတ်ပါဘူးဒီနေ့ကျမတို့စေတနာနဲ့ပေးခြင်းကိုအဓိကထားစေချင်ပါတယ်လို့တမန်ကျမ်းစာထဲမှာပြန်ကြည့်တဲ့အခါမှာမုတ်ဆိုးမရဲ့ပေးလူခြင်းဟာအမြင့်ဆုံးပေးလူခြင်းလို့ကျမတို့တွေ့ရတယ်သူ့အတွက်ဘာမှမချန်ထားဘူးဓမ္မဟောင်းမှာဖြစ်စေဓမ္မတက်မှာဖြစ်စေဒီနေ့ပေးလူထားတဲ့ဒီမုတ်ဆိုးမရဲ့ပေးလူခြင်းတွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်ကို့အတွက်ခြံထားခြင်းမရှိဘူးเนาะကို့အတွက်ကို့ရဲ့အတ္တဆိုတာမရှိဘူးဖယားကိုတကယ်ချစ်တဲ့အနေနဲ့သူတို့ချစ်သောစိတ်နဲ့စေတနာနဲ့အပြည့်နဲ့ပေးခြင်းဖြစ်တယ်အဲ့တော့တခါလေကျွန်မစဉ်းစားမိတာပေါ့เนาะကျွန်မခံစားချက်လေးတစ်ခုပြောပြချင်ပါတယ်လို့တခါလေကြလို့ရှိရင်ကျွန်မတို့မွေးနေ့တွေကြတဲ့အခါမှာတယောက်ကိုတယောက်လက်ဆောင်ပေးကြတယ်အဲ့လိုပဲတခါလေးကြလို့ရှိရင်ကျမတို့အထူးသဖြင့်မှုတော်ဆောင်တွေအိမ်တွေကိုသွားပြီးတော့မှကျမတို့နှုတ်ကပတ်တော်ဝင်ခါတယ်ဆုတောင်းပေးတယ်เนาะကျေးဇူးတော်ချီးမွမ်းပေးတယ်အဲ့လိုအခါအားလျော်စွာပေါ့နော်အိမ်တွေသွားလဲပြီးတော့မှမကြမ်းမမာဖြစ်တဲ့သူအတွက်ဖြစ်စေကျေးဇူးတော်ချီးမွမ်းစရာရှိလို့ဖြစ်စေကျမတို့သွားပြီးတော့မှဆုတောင်းပေးလေးရှိပါတယ်အဲ့လိုဆုတောင်းတဲ့အခါမှာကျမကိုယ်တိုင်လည်းအဲ့လိုပါပဲကိုလည်းတွန့်တင်နေပေါ့နော်အဲ့တော့ကျမတို့ကလာပြီးတော့ဆူတောင်းပေးတဲ့သူကိုအဲ့ဒီအချိန်မှာကျမတို့ကဟိုမေတ္တာလက်ဆောင်ပေးတယ်ငွေဒီအတပြားဖြစ်စေအဲတစ်ခုခုပေါ့နော်အဖို့စားဖြစ်စေကျမတို့ကပေးလိုက်တယ်မွေးနေ့အကြရောက်တဲ့အခါမှာလည်းထုံနီလကောင်းပဲပေးကြဒါပေမဲ့ကျမတို့တကယ်တမ်းနှုတ်ကပတ်တော်ကိုပြန်ဆင်ခြင်းလို့ရှိရင်ဒီထက်သာလွန်ပါတယ်ဒီနေ့ကျမတို့ကိုအင်ကိုလာမှပေးရမှာလားဆိုတာပေါ့နော်ပြန်ပြီးတော့စဉ်းစားစရာရှိပါတယ်နှုတ်ကပတ်တော်မှာတော့စေတနာနဲ့ပေးပါတဲ့ဒီနေ့ကျမတို့ပေးနိုင်ပါတယ်အိမ်မှာမဟုတ်လည်းပေးလို့ရတယ်နော်လမ်းမှာလည်းပေးလို့ရတယ်ဒီနေ့နှုတ်ကပတ်တော်ကိုပြန်ကြည့်မယ်ဆိုလို့ရှိရင်လမ်းပေးမှာလည်းပေးလို့ရတယ်
ဒီနေ့ကျမတို့အိမ်ကိုလာမှပေးတာမဟုတ်ဘူးတခါလေကြာလို့ရှင်အဲ့လိုမျိုးအပေးခံရတာဖြစ်စေပေးတဲ့ပုံကိုနေရာမှာကျမနေကြည့်တဲ့အခါမှာဖြစ်စေပေါ့နော်မပေးမဖြစ်ပေးနေရသလားဆိုတော့မိခွန်ကြီးကကျမကိုမေးနေပါတယ်လို့နှုတ်ကပတ်တော်ကပြောတာကတော့ဒီနေ့စွန့်ကြဲခြင်းသောစေတနာစိတ်ရှိခြင်းဒီနေ့စွန့်ကြဲခြင်းနဲ့စေတနာစိတ်ရှိပြီးတော့မှပေးခြင်းသာလင်ဖရာသခင်ကဒီနေ့ကျမတို့ကိုတိမှတ်ပြတာဖြစ်တယ်ဆိုတာလေးကိုကျမဝေငှကျင်ပါတယ်လို့